ဘကိုးတိုင်းပြည်ပဒောင်ရွှေတောင်ဘာယာဝတီမိုးညုံနဲ့ဒိုင်ဦးမြုံနယ်တွေမှာရေကြီးရေရှမ်းမှုတွေကြုံတွေ့ခဲ့ရမှုကြောင့်ရေပေးသင့်ပြည်သူတွေဟာ5000ကျော်ရှိနေပါတယ်။မိုးရာသီတွေမှာရေတက်လာနိုင်သေးတာကြောင့်ရေအန္တရာယ်ကင်းလွတ်နိုင်တဲ့ရှက်တာအင်အားစောက်လုပ်ပြီးခေစရေးအဖွဲ့တွေဖွဲ့စည်းဖို့နဲ့ရေကင်းဆောင်မှုတွေအတွက်ကြိုတင်စီမံဆောင်ရွက်သွားမယ်လို့ဦးဝင်းသိန်းကပြောပြပါတယ်။အခုလက်ရှိရေအနေထားကတော့ဒီဒီဘက်အတွင်းဆိုနေချက်ပါပါ။မချတော့ပါဒီဆိုလည်းကျွန်တော်ကြတဲ့အပိုင်းနဲ့ကျွန်တော်ကိုယ်ရင်သွားကြည့်ပြီးတော့ပြချက်လက်ချက်။တိုးတော့ကျွန်တော်တို့နည်းနည်းဟိုမျှော်မှန်းထားတာကနောက်ထပ်များဥပမာပြန်ကျွန်တော်တို့ဒီဒီလကုံမှာပြန်တက်လာမယ်ရေတရေဓာတ်ရတခုရှိပါတယ်အဲရေဓာတ်ရနဲ့နောက်ထပ်မိုးများလာရင်တော့ရေထပ်ပြီးတက်ဖို့ရှိတယ်ဆိုအဲ့ဒီရေတက်အချိန်မှာကျွန်တော်တို့ဘလောက်ထိကာဝယ်မှုတွေလုပ်ပေးနိုင်မလဲဒါဒီနှုံးနာအတိုင်းကျွန်တော်ထပ်လူကောင်းလူလာနိုင်ပါလားတိုးတော့လည်းခုနောက်ကတော့ကျွန်တော်တို့ပတ်ဖို့မှုဒီကျွန်တော်တို့အပိုင်းကလည်းတစ်ဖက်ကတိုင်းနေသားကြီးရံပုံဝင်နဲ့ကျွန်တော်တို့ဆူတော့တော့ဆူဆောင်ထားတဲ့ငွေလည်းရှိပါတယ်နော်နောက်တစ်ဖက်ကလည်းအခုလက်ရှိငွေတွေကိုလည်းပဲကျွန်တော်လှူထမ်းထားတဲ့ငွေတွေကိုလည်းပဲကျွန်တော်တို့ဒီတပ်ပါရဖြစ်အောင်မလို့ ਆ ပဲနဲ့ကျွန်တော်တို့ပုံမှုပြီးတော့ကျွန်တော်အလေးလွတ်မဖြစ်အောင်အဓိကတော့ဒါကျွန်တော်ထင်းသေးသေးနဲ့ဒါလူလူတွေစီကိုလည်းကျွန်တော်ရောက်အောင်မှုပြီးတော့နောက်တောင်းရှိပါတော့အဲ့တော့မိုးညုံမြို့နယ်မှာတော့ရေပြည့်အခက်ခဲကြုံတွေ့နေရတဲ့လူဦးရေ18000ကျော်ရှိနေပြီးပဲခူးတိုင်းဒေသကြီးတစ်ခုလုံးမှာရေပြည့်အခက်ခဲကြုံနေသူဥယျာဉ် 5400 ကျော်ရှိနေတာကြောင့်လူတူးကိုတရက်900ကျပ်နှုန်းနဲ့စံထောက်ပံ့သွားမှာဖြစ်ပါတယ်အဲအတက်နာတော့တော့ဝိုင်းလုံနေတာပါပဲအရင်တုန်းကလည်းလုံခဲ့ကြတယ်လို့အခုလည်းဒါအားလုံးကလည်းလုံနေလို့တော့မြင်ပါတယ်အဲ့တော့ဟိုကျွန်တော်တို့ဒီအရက်ဖွဲ့ဖွဲ့စည်းတွေပေါ့နော်ပရဒီရဲ့လုပ်ငန်းတွေကလည်းဒီထဲပုံပြီးအားစိုက်ဖို့လုပ်မယ်လို့ထင်ပါတယ်အဓိကကတော့ဒါလုံတဲ့ဆိုတာတော့ကိုယ့်ကိုယ်ကိုလူမပြောစရာမလိုဘူးလေလုံတဲ့လုံထိုင်ရင်လုံရမယ်သဘောပါပဲဆိုဒီထဲပုံပြီးတော့အားစိုက်ဖို့လည်းအစိုးရအနေနဲ့လည်းတိုက်တွန်းတယ်လို့အဲပြည်လူတွေကလည်းပူပေါင်းပါဝင်လို့ပြောတော့ကိုကောင်းပါလေမနေ့ကကျွန်တော်တို့ကပြန်လဲကယ်ဆယ်ရေးရောပြန်လဲတိထောက်ရေးပေါ့ကယ်ဆယ်ရေးမှာ3000ကျော်လောက်ခုန်တယ်ပြန်လဲတိထောက်ရေးမှာ2000နီးပါးလောက်ခုန်သွားတာပေါ့နော်ကျွန်တော်တို့ကလုပ်ခဲ့တယ်ဒီနေ့လည်းပဲလိုအပ်လိုအပ်လိုအပ်တယ်လို့ကျွန်တော်တို့ရံပုံငွေချပြီးဆက်လုပ်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ခုနပြောသလိုပေါ့နော်တနင်္ဂနွေလုံးနော်ဒီအဖွဲ့အဖွဲ့စီတွေရောဒီလိုပေးတဲ့အနေနဲ့ဂျုံတဲ့ဒီလိုပဲဝိုင်းဝန်းကြိုးစားပြီးတော့ဆောင်ရွက်စီတင်ပါတယ်လို့အလုံးနဲ့ဆောင်ရွက်ကြပါလို့တိုက်တွန်းပါတယ် KME Foundation ကတော့ရေပြည့်တဲ့ဒေသတွေကိုစားတောက်ကုန်ပစ္စည်းတွေအပါအဝင်လိုအပ်တာတွေလူထမ်းဖို့အဖွဲ့ခွဲပြီးစေလွတ်နေတာဖြစ်တဲ့ပြင်ပုံမှုစနစ်တကျကူညီနိုင်ဖို့တိုင်းအစိုးရအဖွဲ့ကို7,900နဲ့18,000ကိုလူထမ်းခဲ့ပါတယ်